နယူးဇီလန်နိုင်ငံဟာအမေရိကန်ရဲ့နိုင်ငံရခြားကိုဆက်လက်နဲ့ပစ္စည်းရောင်းချရေးအစီအစဉ်ကနေတဆင့် Boring ကုမ္ပဏီရဲ့ဒေါ်လာ 1.6 ဘီလီယံတန်မိုးရှိတဲ့ P8A Poseidon ပေလယ်ပြင်ကင်းလှည့်လေယာဉ်၄စင်းကိုဝယ်ယူဖို့သဘောတူညီမှုရရှိခဲ့တယ်လို့သိရပါဗျ။ဥရောပတိုက်အရွယ်အစားထက်ပိုမိုကြီးမားပြီးကျေပျောလှတဲ့ Pacific သမုဒ္ဒရာဒေသမှာကင်းလှည့်စောင့်ကြည့်ရေးနဲ့ကယ်ဆယ်ရေးမစ်ရှင်တွေအတွက်တာဝန်ယူထားတဲ့နယူးဇီလန်ဟာတရုတ်နိုင်ငံရဲ့အင်အားကြီးထွားလာမှုကိုတံပြန်မဲ့အစီအစဉ်တစ်စိတ်တစ်ပိုင်းအဖြစ်အဲ့ဒေသမှာသူတို့ရဲ့တည်ရှိမှုကိုမြင့်တင်နိုင်ဖို့အရှိန်မြင့်လှုပ်ဆောင်လာခဲ့တာပဲဖြစ်ပါတယ်။နယူးဇီလန်ကာကွယ်ဝင်ကြီးရိုမာကနိုင်ငံရဲ့တက်တန်းရီအိုရီယွန်စစ်ရည်ရင်စုကိုအားသက်လောင်းမှုရည်ရွယ်တဲ့အဲ့ဒီလေယာဉ်တွေအတွက်လေးချင်ရေးကုန်ကျစရိတ်အပါအဝင်အမေရိကန်ဒေါ်လာ 1.6 ဘီလီယံ၊နယူးဇီလန်ဒေါ်လာ 2.34 ဘီလီယံကုန်ကျမှာဖြစ်ပြီး2023ခုနှစ်မှာစတင်အသုံးပြုနိုင်မှာဖြစ်တယ်လို့ပြောပါရယ်။ဒီဆုံးဖြတ်ချက်ဟာပင်လယ်ပြင်မှာကင်းလက်စောင့်ကြည့်နိုင်စွမ်းနဲ့ဒေသတွေမှာကျွန်တော်တို့ရဲ့မိဖန်နိုင်ငံတွေအပေါ်အကူအညီပေးနိုင်မှုကိုထိထိရောက်ရောက်အထောက်အကူပြုနိုင်မှာဖြစ်တဲ့အတွက်နယူးဇီလန်ညွန်ပေါင်းအစိုးရရဲ့ Pacific မဟာဗျူဟာကိုပုံမအားကောင်းလာစေမှာဖြစ်တယ်လို့မတ်ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ Boring ကုမ္ပဏီကလည်းနယူးဇီလန်နိုင်ငံဟာသူတို့ရဲ့ပင်လယ်ပြင်ကင်းလက်လေယာဉ်အတွက် P8 ကိုရွေးချယ်ခဲ့တဲ့အတွက်ဂုဏ်ယူဝမ်းမြောက်ကြောင်းနဲ့နယူးဇီလန်ရဲ့ကာကွယ်ရေးနဲ့လုံခြုံရေးဆိုင်ရာလိုအပ်ချက်တွေပြည့်မီစေရေးအတွက်ပူးပေါင်းကူညီသွားမှာဖြစ်တယ်လို့အီးမေးလ်တစောင်ပေးပို့ခဲ့ပါတယ်။နယူးဇီလန်ကာကွယ်ဝင်ကြီးရော့မတ်ကအခုနှစ်ကုန်မှထုတ်ပြန်မှုရှိနေတဲ့ကာကွယ်ရေးစွမ်းရည်ဆိုင်ရာအစီရင်ခံစာမှာပင်လယ်ပြင်ကင်းလက်စောင့်ကြည့်ရေးနည်းပညာအတွက်မောင်းသူမဲ့လေယာဉ်ငယ်တွေအဝေးထိန်းစနစ်သုံးလေယာဉ်နဲ့ဂျိုရုစနစ်တွေကိုထပ်မံဝယ်ယူရေးအတွက်ခွင့်ပြုသွားဖွယ်ရှိကြောင်းအရေးမွတ်ပြောဆိုခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့လကလည်းတောင်ကိုရီးယားနိုင်ငံရဲ့ကာကွယ်ရေးနဲ့ဆက်လက်နဲ့ပစ္စည်းဝယ်ယူရေးအေဂျင်စီဟာအိန္ဒိယမြောက်ကိုရီးယားနိုင်ငံရဲ့ရင်ငုတ်သင်္ဘောပြစ်ပဲထိန်တုံးကြီးအနေရကိုတံပြန်ရင်ဆိုင်မှုအတွက်ရင်ငုတ်သင်္ဘောခြေမုံရေးစွမ်းရည်ကိုတိုးမြှင့်တည်ဆောက်မှုအဖြစ် Boring ကုမ္ပဏီရဲ့ P8 Poseidon ကင်းလက်လေယာဉ်တွေကိုဝယ်ယူဖို့အတည်ပြုခဲ့တယ်လို့သိရပါဗျ။လက်ရှိကမ္ဘာတဝန်းမှာအသုံးပြုနေတဲ့ Boring ကုမ္ပဏီရဲ့ P8 လေယာဉ်အစင်းရေ85စင်းရှိနေပြီဖြစ်တယ်လို့လည်းသိရပါဗျ။